ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကုလဆိုးဝေရေးသားတဲ့ခုနှစ်လရာသီဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်။တင်ကြားမင်းအောင်လှန်ရဲ့အာနာသိမ့်ပွဲကြီးခုနှစ်လတိုင်လာခဲ့ပြီဖြစ်တော်လေ။နိုင်ငံကိုအုပ်ချုပ်ဖို့ဝေးစွာထိန်းချုပ်နိုင်ဖို့ပင်မိတို့မြအလှမ်းဝေးနေကြောင်းယမန်နေ့ကရန်ကုန်နဲ့မန္တလေးမှာထွက်ပေါ်လာခဲ့တဲ့ပောက်ကွဲမှုများကတက်တည်ခံလျက်ရှိနေပြီဖြစ်ပါတယ်။ကချင်မုံနဲ့ရှမ်းပြည်နယ်များမှာလည်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့များနဲ့တိုက်ပွဲများပြင်းထန်စွာဖြစ်ပွားလာနေပြီးစစ်ကောင်စီတပ်များဘက်မှတရင်မှုနဲ့ဒုတရင်မှုအပါအဝင်အမြောက်များသေဆုံးကုန်တဲ့သတင်းများလည်းထွက်ပေါ်လာခဲ့ပါတယ်။ထို့သို့အခြေအနေများကြားမှာတိန်ကြားမင်းအွန်လိုင်းတယောက်ကတော့ငပြောသည်တဲ့လွန်စွာအားရှိ၍ဝန်ကြီးဌာနများမှတဆင့်ပြိုးပင်များနိုင်ငံအနှံ့ဖန်ပြူးသွားကြရန်ပြောလာ၍တက်တက်ခိုင်းချာလီတန်းတို့ကဲ့သို့သောဝင်ကြီးဝင်ကလေးများသည်လည်းငပြောပြိုးပင်များဖန်ပြူး၍အမြန်ဆောင်ရွက်ရန်လိုက်လံရေးမှတ်ကြကုန်ပေတော့သည်မြမရေးကိုဖြည့်ရှင်းပေးရန်ကုလအမေရိကန်နှင့်တရုတ်တို့ကတာဝန်ပုံချထားသောအာဆီယံအဖွဲ့ကြီးအားရှေ့လျှောက်ဗာဆက်လုပ်ရမည်ကိုမသိဖြစ်နေစေပင်ဖြစ်ပါသည်၎င်းတို့အဖွဲ့ကြီးဟာအထူးအရေးပေါ်စီဝေးကျင်းပရန်အာနာသိမ့်ပြီး3လကြာချိန်ယူခဲ့ရုံများမကအထူးတန်တမန်ခန့်အပ်ရန်ပင်နောက်ထပ်3လအချိန်ယူခဲ့ပြန်ပါတယ်။ထို့အပြင်အထူးတန်တမန်ရဲ့အစီရင်ခံစာကိုနောက်ထပ်3လဖြစ်သောနိုဝင်ဘာလတည်းတွင်အစီရင်ခံရန်ပင်ရက်သမှတ်ပေးလာခဲ့ပြန်ပါတယ်။အာဆီယံရဲ့ထို့သို့အချိန်စွဲနေသောလုပ်ရက်များကြောင့်မြန်မာပြည်သူများအကြား၎င်းတို့အပေါ်ယုံကြည်မှုကတုံ့ညအောက်သို့ပင်ကျရောက်နေပြီဖြစ်ပါတယ်။ထို့အတွက်ကြောင့်လည်းနိုင်ငံတွင်းရှိတိုင်းသားပြည်သူများကစစ်တပ်ရဲ့လူမဆန်စွာကြမ်းဖက်ဖိနှိပ်လာခဲ့မှုများကြောင့်အာဏာမသိမ်းမီပုံစံပြန်သွားရန်လုံးဝလက်ခံနိုင်ကြခြင်းမရှိတော့ဘဲမိမိတို့ကြံမာကိုမိမိတို့လွတ်လပ်စွာဖန်တီးနိုင်ခွင့်ရရန်မိမိတို့အားအမှန်တကယ်အကာအကွယ်ပေးမဲ့တပ်မတော်တစ်ကြီးပြန်လည်ဖွဲ့စည်းနိုင်ရေးအတွက်စစ်အာဏာရှင်များလက်နက်ကင်တော်လှန်မောင်းထုတ်သွားရန်ရန်ကုန်မန္တလေးဖောက်ခွဲမှုများဖြင့်ကဘာတိကြီးညာလိုက်ခြင်းပင်ဖြစ်ပါတော့တယ်ရေးတော်ဘုံအောင်ရမယ်ရုံမာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်